รำคาญเซนอชพิเดเซชติรำคาญรำคาญเซนอชพิเดน่ารำคาญซิชพูกองเนน่ารำคาญซิชพูกองเนน่ารำคาญซิชพูกองเนโคตรน่ารำคาญโคตรน่ารำคาญเลยအရန်စိတ်ရှုပ်ဖို့ကောင်းတယ်အဲ့လိုမျိုးပေါ့နော် code ဆိုတာကအရန်ပုံမှန်ထက်ကိုပိုတယ်အဲ့လိုမျိုးပေါ့နော် code ဆိုတဲ့စကားလုံးကကြတော့အရန်အဲ့လိုမျိုးပေါ့နော် code น่ารำคาญเลยအရန်စိတ်ရှုပ်တယ်အရန်စိတ်ရှုပ်ဖို့ကောင်းတယ် code อร่อยเลยဆိုရင်အရန်စားကောင်းတယ်အဲ့လိုမျိုးပေါ့နော် code สวยเลยအရန်လာတယ်အဲ့လိုမျိုးပေါ့နော်လာတယ်ဆိုတာထက်ပိုတယ်အဲ့လိုမျိုးပေါ့နော်โคตรဆိုတဲ့စကားလုံးကလေรำคาญเสียงนี้ဒီအတန်ကိုမုန်းတယ်ကွာမကြိုက်အဲ့မျိုးပေါ့รำคาญเสียงนี้เสียงအတန်รำคาญเสียงအတန်ကိုစိတ်ရှုပ်တယ်คนนี้น่ารำคาญဒီလူကတော်တော်စိတ်ရှုပ်ဖို့ကောင်းတယ်တော်တော်စိတ်ဆင်းရဲစေတယ်ဒီလူကအဲ့လိုမျိုးပေါ့နော်คนนี้โคตรน่ารำคาญคนนี้น่ารำคาญอย่าทำตัวน่ารำคาญစိတ်ရှုပ်ဖို့ကောင်းတဲ့လူဖြစ်အောင်မလုပ်နဲ့อย่าทำตัวน่ารำคาญอย่าทำตัวน่ารำคาญစိတ်ရှုပ်တဲ့လူဖြစ်အောင်မလုပ်နဲ့ပေါ့နော်ကိုသူများကိုစိတ်ရှုပ်အောင်ကိုဖြစ်အောင်မလုပ်နဲ့ကွာဘယ်လိုပြောရမလဲอย่าทำตัวน่ารำคาญအဲ့လိုမျိုးပေါ့နော်เบื่อငင်းငွေเบื่อငင်းငွေတီเบื่อငင်းငွေတီน่าเบื่อပြင်းစရာကြီးအဲ့လိုမျိုးပေါ့နော်น่าเบื่อပြင်းစရာကြီးစိန်စိတ်ပြတ်တီစိန်ဝါအဲ့လိုမျိုးသုံးလေးရှယ်ပေါ့နော်စိန်ဝါစိတ်ပြတ်တယ်ကွာအဲ့လိုမျိုးပေါ့နော်စိန်ท้อစိတ်တက်ကြတယ်ท้อစိတ်တက်ကြတယ်อย่าท้อစိတ်တက်မကြနဲ့อย่าท้อစိတ်တက်မကြနဲ့ဆူဆိုတာအပေးစကားပြောတာပေါ့နော်ရှစ်ဆက်ပါဆူနာဆူအဲ့လိုမျိုးပေါ့နော်อย่าท้อဆူ